ကျွန်တော်တို့ဒီဟာကိုလည်းကျွန်တော်ဒီတိုင်းတော့ဟိုဟိုချက်ပေါ်လာတဲ့အခြေအနေပေါ်မှာဘူတီပြီးတော့ကျွန်တော်တိုင်းပြည်ကနေဆိုရောက်ပြီးဒီတိုင်းမှာတိုင်းပြည်ကနေဘူးကျွန်တော်တို့တစ်ဆန်ကျွန်တော်လုံလုံကြားတဲ့နည်းလမ်းတွေနဲ့ဒီဆန်ဘယ်လိုပုံစံမျိုးနဲ့ကျွန်တော်ပြီးတော့တက်ပါကျွန်တော်ထောက်ပြုနိုင်မယ်ဆိုတဲ့ဟာဒါဆင်းလိုက်ဆင်းလိုက်ဆင်းသားပြီးတော့ကျွန်တော်ဆောင်ရွက
我就拿那个罗罗，有啥我不放心。遇到路呗，他不单来的培养你了，过路我们来敲门嘛，单来的培养姑娘你来对，走路嘞，我有啥事？